အခုကျွန်တော်တို့ဒီ iPhone တစ်လုံးကို reset ချတာပြမယ်ပေါ့နော်ဒါကျွန်တော်တို့ဒီ iPhone 5ပေါ့နော် iPhone 5ကိုကျွန်တော်တို့ဒီ reset ချမှာဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ setting နဲ့ကိုသွားမယ်ပေါ့နော်passcode ခံထားရဆိုရင်ကျွန်တော်တို့ဒီ passcode လေးရိုက်ပြီးမယ်နော်1 2 3 4ရိုက်ထည့်လိုက်ရင်ဒါကျွန်တော်တို့ဒီအတွင်းထဲကိုရောက်သွားပြီပေါ့နော်အဲ့မှာကျွန်တော်တို့ကဘယ်ထဲဝင်မလဲဆိုတော့ဒီမှာ setting ဆိုတာရှိတယ် setting ထဲကိုဝင်မယ်နော် setting ဝင်ပြီးတော့ကျွန်တော်တို့ဒီ iPhone ကိုကျွန်တော်တို့ reset ချမယ်ဆိုလို့ရှိရင်အရင်ဆုံးစစ်ဆေးပေးရမှာဘာစစ်ဆေးပေးရမလဲဆိုတော့ဟိုးပေါ်ဆုံးမှာကျွန်တော်တို့ဒီ iCloud စစ်ဆေးပေးရမှာအဲ့တော့ကိုယ့်ရဲ့ iPhone မှာ iCloud ရှိမရှိဆိုတာကြည့်မယ်ပေါ့နော်အကယ်၍ကျွန်တော်တို့ကဒီနေရာကိုနှိပ်လိုက်လို့ဒီပုံစံလေးပြတယ်ဆိုရင်ဒါ iCloud မရှိဘူးပေါ့နော်အကယ်လို့မြတ်ဒီနေရာမှာကျွန်တော်တို့ကဒီနာမည်တစ်ခုခုရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါ iCloud ရှိရလို့သတ်မှတ်နော်ဒီမှာကျွန်တော်တို့ဒီ iCloud မရှိတဲ့ကြောင့်လို့သူက sign in your iPhone ဆိုပြီးတော့ပြပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီ iCloud မရှိဘူးဆိုတော့မှသာရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ iPhone ကိုreset ချမယ်ပေါ့နော်အဲ့တော့ reset မချခင်မှာအရင်ဆုံးဘာလုပ်ပြရမလဲဆိုတော့ passcode ကိုတွားပြီးတော့ပိတ်ထားပြရမယ်နော်အဲ့တော့ passcode ဆိုတာဒီမှာ passcode လေးနော်password ပေးတဲ့နေရာလေးပေါ့နော်အဲ့ passcode ကိုချက်သွားနှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီ passcode ပေးထားတဲ့နံပါတ်ကိုရိုက်ထည့်ပေးမယ်ဟုတ်ပြီနော်ကျွန်တော်တို့ကဒီမှာပေးတာတော့1 2 3 4ဆိုပြီးပေးထားကြမလို့1 2 3 4ဆိုပြီးရိုက်ထည့်မယ်ရိုက်ထည့်ပြီးတော့ပွင့်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ10 passcode off ပေါ့နော်အပေါ်ဆုံးဟာလေးကိုတစ်ချက်နှိပ်ပေးမယ်နော်10 off passcode ဆိုတဲ့ဟာလေးကိုနှိပ်မယ်နှိပ်ပြီးတော့ရင်ကျွန်တော်တို့ကကိုပေးထားတဲ့ passcode ရဲ့နံပါတ်ကိုရိုက်ထည့်ပေးမယ်ရှာမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ10 passcode on ဆိုပြီးဖြစ်သွားပြီเนาะဒါဆိုလို့ရှိရင်passcode ပြုတ်သွားပြီเนาะအဲ့တော့တေချာပြန်ဆန်းကြည့်မယ်ဆိုရင်ဖုန်း iPhone ကိုပိတ်ပြီးတော့ပြန်ဖွင့်ကြည့် passcode ရှိသေးလားပေါ့ဒီမှာကျွန်တော်တို့နှိပ်တဲ့အခါမှာ passcode မတောင်းဘဲနဲ့ဖွင့်သွားเนาะဒီလိုအခြေအနေမျိုးမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ iPhone ကို reset ချเนาะရမယ်เนาะဒါပိတ်ကြည့်တယ်ပိတ်ပြီးတော့ပြန်ဖွင့်တယ်ဖွင့်ပြီးပြန်နှိပ်တဲ့အခါမှာကျွန်တော်တို့ passcode မတောင်းတော့ဟုတ်ပြီနော်အဲ့တော့မှသာလေကျွန်တော်တို့က iPhone ကို reset ချမှာreset ချမယ်ပေါ့နော် reset ချမယ်ဆိုရင်ထုံးစံအတိုင်းပဲဘယ်ထဲသွားမလဲဆိုတော့ setting ထဲကိုသွားမယ်နော်setting ထဲကနေပြီးတော့ကျွန်တော်တို့ဘယ်ထဲသွားမလဲဆိုတော့January ကိုသွားမယ်ပေါ့နော် January ကိုတစ်ချက်နှိပ်မယ် January ကမှကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ဒီအောက်ဆုံးမှာရှိတယ် reset ကလေးရှိတယ်ဟုတ်ကဲ့နော်အဲ့တော့အရင်ဆုံးဘယ်ကိုသွားမလဲဆိုတော့ setting နဲ့ကနေပြီးတော့ January ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်နော်ဒီ January ဆိုတဲ့ set သွားလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့အောက်ဆုံးကိုဆွဲချပါအောက်ဆုံးမှာ reset ဆိုတာရှိတယ် reset ကိုတစ်ချက်နှိပ်ရမှာနော်အဲ့မှာကျွန်တော်တို့ reset all setting ဆိုလို့ရှိရင်ဒါ setting တွေကိုပဲ reset ချမှာပေါ့ရမှာနော်နောက်တစ်ခုကတော့ erase all contact and setting ဆိုတော့ကြတော့ erase all ဆိုအကုန်ဖြတ်ပြမယ်တဲ့ဖုန်းနံပါတ်တွေရောကျွန်တော်တို့ဒီ setting တွေရောအကုန်ဖြတ်ပြမယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့တော့နှစ်ခုရှိရလို့ကိုကမှတ်ထားပေးမယ်နော်အောက်ကဟာတွေလည်းကျွန်တော်တို့ကသုံးလို့ရပါတယ်ဒါပေမဲ့တိတ်တော့အရေးမကြီးဘူးပေါ့နော်ဒါ network setting ကို reset ချတာဒါဒီကောင်ကြီးက keyboard တွေဒါ home screen layout တွေဒါ location and privacy ဆိုတဲ့ဟာတွေကို reset ချတာပေါ့နော်အဓိကကျွန်တော်တို့ကြည့်ရမှာကဘယ်ဟာကိုကြည့်ရမလဲဆိုတော့ကျွန်တော်တို့ဒီမှာerase all contact and setting ဆိုတဲ့ဟာလေးကိုပဲကြည့်ရမှာဟုတ်ကဲ့နော်ဒါ iPhone ကို reset ချတော့မယ်ကိုကသူများရှိရဝယ်တယ်ဆိုလို့ရှိရင် reset ချပြီးတော့ကိုသုံးမယ်ဆိုလို့ရှိရင်ဒီ erase all contact and setting ဆိုတဲ့ဟာလေးကိုတွားပြီးနှိပ်ပြရတယ်ဟုတ်ပြီနော်မနှိပ်ခင်တော့ iCloud ရှိမရှိအရင်ကြည့်နော်ဒါမှသာလည်းကျွန်တော်တို့က iCloud မကြမှာဒီဖြစ်ဆိုရင် iCloud ရှိရဆိုလို့ရှိရင်တော့ကျွန်တော်တို့ iCloud ကြပါမှာနော် iCloud ဆိုတာကျွန်တော်ခုနကပြောခဲ့တဲ့ပို့ပေါ်ဆုံးက sign in to your iPhone ဆိုတဲ့နေရာလေးနော်ဒီနေရာမှာကျွန်တော်တို့က account နံပါတ်မဝင်တော့ဆိုလို့ရှိရင်ဒါရေးရေး reset ချလို့ရတယ်နော်အဲ့တော့ January ကိုသွားတယ် January ကနေပြီးတော့ကျွန်တော်တို့ဘယ်ရဲသွားလဲဆိုတော့ reset ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်တယ်အဲ့ဒီနေရာမှာကျွန်တော်တို့ဘာလေးနှိပ်မလဲဆိုတော့ဒုတိယစာကြောင်းဖြစ်တဲ့ erase all contact and setting ဆိုတဲ့ဟာလေးကိုနှိပ်နော်အဲ့မှာကျွန်တော်တို့ကဒီမှာဘာပြောလဲဆိုတော့ erase iPhone နဲ့ iPhone ကိုဖြတ်မှာလားလို့မေးတယ်ပေါ့နော်အဲ့မှာကျွန်တော်တို့က reset ချမှာဖြစ်တဲ့ကြောင့်မလို့ erase iPhone ဆိုတဲ့ဟာလေးကိုနှိပ်ချလိုက်နော်ထပ်ပေါ်ရင်ထပ်နှိပ်နော်ဒါဆိုရင်ကျွန်တော်တို့ iPhone ကို
factory reset ချနေပြီပေါ့နော်စက်ရုံကထွက်လာတဲ့အတိုင်းအသစ်အတိုင်း reset ချပြီးတယ်ဆိုတဲ့သဘောမျိုးအဲ့တော့ iPhone တွေကိုကျွန်တော် reset ချတဲ့အခါမှာအနည်းဆုံး battery အား percent က50%လောက်ရှိမှချတင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ reset ချနေတဲ့အချိန်မှာ battery အားကုန်သွားလို့မဖြစ်ဘူးဆိုတဲ့သဘောမျိုးရပါနော်။အဲ့တော့ panty ပုံလေးပေါ်လာတယ် panty ရဲ့အောက်မှာအတန်းလေးကြီးလာပြီးတော့ဒီပုံစံလေးတွေ့ရပါလိမ့်မယ်နော်။ဒီကောင်ကကျွန်တော်တို့ဒီ iPhone ကကျတော့ 64GB ဖြစ်တဲ့ကြောင့်မလို့နည်းနည်းလေးကြာလိမ့်မယ်နော်။ကင်များတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ factory reset ချတဲ့နေရာမှာနည်းနည်းကြာတတ်တယ်ပေါ့နော်။ဖြတ်တာများတယ်ပေါ့နော်။ကဲလို့များ 16GB ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ factory reset ချတဲ့နေရာမှာမြန်တယ်ပေါ့နော်။ရမှာနော်။ပန်းသီးပုံလေးပေါ်တယ်ပန်းသီးပုံလေးရဲ့အောက်မှာကျွန်တော်တို့ဒီအဖြူတန်းလေးပြေအောင်တော့စောင့်ပေးရမယ်နော်ဒါမှသာလည်းကျွန်တော်တို့ကဒီ iPhone ကို reset ချတာအောင်မြင်မယ်ပေါ့နော်တချို့ကျတော့ဒီနေရာမှာကျွန်တော်တို့ဒီစိတ်မရှိလို့ပိတ်တက်တာတွေပဲရှိတတ်တယ်ပေါ့နော်အဲ့လိုမျိုးမပိတ်ကြဘူးဒီတိုင်းလေးစောင့်ပေးရမယ်နော်ပြီးတဲ့အထိကိုစောင့်ပေးရမယ်နော်ကျွန်တော် Android ဖုန်းတွေမှာလိုမျိုးပဲเนาะ factory reset ချလိုက်တယ်ပေါ့เนาะ factory reset ချလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်သွားမလဲဆိုတော့အထဲမှာရှိတဲ့ပုံလေးစာရေးသချင်းတွေအကုန်သွားမယ်မရှိတော့ဘူးရမှာเนาะထုံးစံအတိုင်းပဲဒီမှာဒီပုံစံလေးပေါ်လာလိမ့်မယ်ပေါ့เนาะပေါ်လာရဆိုလို့ရှိရင်ကျွန်တော်တို့ဒီခဏလေးစောင့်ကြည့်ပေါ့เนาะဒီမှာ hello ဆိုပြီးပေါ်တယ်ပေါ့နော် hello ပေါ်ပြီးတော့အောက်ကနေကျွန်တော်တို့ဒီ press button ဆိုပြီးတော့ဒီ home button ကိုနှိပ်ခိုင်းတယ်ဟုတ်ပြီနော်ဒီ open ဒီ home လေးကိုတစ်ချက်နှိပ်ပြမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ language ရေးခိုင်းလိုက်မယ်ဘာ language နဲ့သုံးပါလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ English ပဲယူရမယ်နော် English စာကိုတစ်ချက်နှိပ်နိုင်ငံကတော့ကျွန်တော်တို့ထုံးစံအတိုင်းပဲမြန်မာကိုရေးမယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ cellular connection network ပေါ့နော်ဒါ network ကတော့ကျွန်တော်တို့ဒီဘာပဲသုံးမလဲဆိုတော့ use cellular connection လို့ပဲသုံးနော်ဖုန်းက network ကိုပဲသုံးမယ်လို့သတ်မှတ်တယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ဒီ iCloud တွေပါရှိခဲ့တယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ဒီ iCloud တွေပါကြာနိုင်တယ်ပေါ့နော် iCloud ဆိုတာကျွန်တော်တို့ဒီ Apple ID ကိုပြောတာပဲနော် Apple ID နဲ့ password ကိုပြောတာနော်ဒီမှာတော့ကျွန်တော်တို့က iCloud ရှင်းလာတဲ့ကြောင့်မလို့ဒါ iCloud မရှိဘူးပေါ့နော်ဒီပုံစံလေးပေါ်တယ်ဆိုရင်အောက်က disable location service ဆိုတဲ့ဟာလေးတစ်ချက်နေပြီနော် okay နေpasscode ပေးမှလားဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ passcode တစ်ခါလေးပေးသွားလို့ရတယ်နော်ဒီမှာတော့ကျွန်တော်တို့ဒီ1 2 3 4ဆိုပြီးပေးလိုက်မယ်use code ပေါ့နောက်တစ်ခေါက်ထည့်ရိုက်ခိုင်းတယ်1 2 3 4နော်ဒါဆိုရင်ကျွန်တော်တို့ဒီဖုန်းကို passcode ပေးပြီးသားဖြစ်သွားပြီပြီးတော့ရင်ဒီပုံစံလေးပေါ်တယ်ဆိုလို့ရှိရင်ကျွန်တော်တို့က set add new iPhone ဆိုတဲ့ဟာလေးယူပေးရအောင်ဟုတ်မနော်ဒီမှာကျွန်တော်တို့ iCloud ကနေ backup လုပ်မှာလားလို့ iQ ကနေ backup လုပ်မှာလားလို့အဲ့လိုမျိုးပေါ့နော်ဒါအရင် data တွေကို backup ပြန်လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ iPhone ကိုအသစ်ဖြစ်စေချင်တဲ့ကြောင့်မလို့ set add new iPhone ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးမယ်နော်ဒီမှာ Apple ID တောင်းတယ် Apple ID ကိုကျွန်တော်တို့ကဒီမှာမသုံးဆိုတဲ့ကြောင့်မို့ကျွန်တော်တို့ဒီဘာလုပ်မလဲဆိုတော့အောက်ကဒါလေးပေါ့နော် don't have an Apple ID or forget ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်နော်
ဒီမှာတော့ set later in setting ပေါ့နော်အဲ့ဒါကိုတစ်ချက်နေပြီနော်ဒီမှာတော့ Apple ID ကိုသုံးပါလားဆိုတော့ don't use ပေါ့နော်မသုံးဆိုတဲ့သဘောမျိုးနေနဲ့မသုံးတဲ့ဟာကိုနှိပ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီမှာ I agree ပေါ့နော်သဘောတူပြီမယ်အောက်ဆုံးမှာ I agree ဆိုတာလေးရှိတယ် I agree ကိုတစ်ချက်နှိပ်ပြီနော်ဒီမှာ don't share ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြီရိုးရိုးဖုန်းတွေလိုမျိုးပါပဲကျွန်တော်ရိုးရိုးဖုန်းတွေမှာလည်း reset ချရဲဆိုရင် webcam screen ကတော့ဖြတ်ပြရတဲ့သဘောမျိုးเนาะပြီးတော့ဒီမှာအောက်ဆုံးကဘာလုပ်မလဲဆိုတော့ guest tab ကိုတစ်ချက်နှိပ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့က iPhone ကို reset ချတာပြီးသွားပြီเนาะapplication တွေလည်းမရှိတော့ဘူးပေါ့เนาะဘာ application မှမရှိတော့ဘူးအသစ်ဖြစ်သွားတယ်ဆိုတဲ့သဘောမျိုးရပါเนาะ